မင်္ဂလာမနက်ခင်းလေးပါခင်ဗျာနေ့စဉ်မနက်ဒေသနာအစီအစဉ်ကနေယေရှုနာမအားဖြင့်အားလုံးကိုနှုတ်ခွန်းဆက်ဖိတ်ခေါ်လိုက်ပါတယ်ဒီကနေ့မနက်အားလုံးနဲ့ဝင်ကအလင်းပေးခြင်းနဲ့နှုတ်ဘက်တော်ခေါင်းစဉ်လေးကတော့ဟောရှန်းနာအမြဲလာကယ်တင်ပါဆိုတဲ့ခေါင်းစဉ်လေးနဲ့ဝင်ကအလင်းပေးခြင်းပါတယ်ဟောရှန်းနာဆိုတဲ့ဒီစကားလုံးကတမန်ကျမ်းစာတအုပ်လုံးထဲမှာ9နေရာလောက်တွေ့ရှိရတာဖြစ်ပါတယ်ရှမတ်တေခရစ်ယာန်အခန်းကြီး21အငယ်9ရှမတ်တေခရစ်ယာန်အခန်းကြီး21အငယ်15ရှမာကုခရစ်ယာန်အခန်းကြီး17အငယ်9ရှမာကုခရစ်ယာန်အခန်းကြီး17အငယ်30ရှင်ယောဟန်ခရစ်ယာန်အခန်းကြီး12အငယ်23ဆိုပြီးမှ9နေရာလောက်ဟောရှန်းနာဆိုတဲ့စကားလုံးကျွန်တော်တို့တွေ့ရှိရမှာဖြစ်ပါတယ်ဆိုတော့ဒီကျမ်းချက်တွေအားလုံးကသခင်ယေရှုခရစ်တော်မိကလေးစီးပြီးတော့မှဂျေယုဆလင်မြို့ကိုဝင်တဲ့အချိန်မှာမြို့သူမြို့သားတွေဟာတစ်ခတ်တွေနော်တန်လွင်ခတ်တွေစွန်ပလွန်ခတ်တွေကိုယ့်ရဲ့အပေါ်အင်ကြီးအဝတ်တွေစသဖြင့်လမ်းမှာခင်းပြီးတော့မှဟောရှန်းနာဖြစ်စေတည်းဟောရှန်းနာဖြစ်စေတည်းဆိုပြီးမှကြွေးကြော်ကြူဆူတဲ့အချိန်ကြီးကနေစတင်လာတာဖြစ်ပါတယ်ဆိုတော့အထူးသဖြင့်ဒီဟောရှန်းနာဆိုတဲ့အသေးပဲကိုအနေငယ်ရှင်းပြချင်တယ်ဘာလို့သခင်ယေရှုခရစ်တော်မိကလေးစီးဝင်လာတာကိုမြို့သူမြို့သားတွေကဒီလောက်ထိကြိုဆိုပြီးတော့မှဟောရှန်းနာဆိုပြီးမှအော်ဟစ်ကြတာလေဟောရှန်းနာဆိုတဲ့စကားလုံးကမူရင်းဟေဘရုစကားနေလာတာဖြစ်ပါတယ်ဟောရှန်းနာဆိုတာမူရင်းဟေဘရုကျမ်းမှာဟောဇန်နာလို့အတန်ထွက်တယ်ဂရိစကားလုံးမှာလည်းအတန်ထွက်ကိုပဲယူတယ်ဟောရှန်းနာဆိုမှဂရိစကားလုံးမှာလည်းအဲ့လိုအတန်ထွက်တယ်မြန်မာစကားလုံးမှာလည်းဆရာကြီးယူသတန်ကဟောရှန်နာဆိုပြီးတော့မှအတန်ထွက်ကိုပဲဘာသာပြန်မှယူထားတာဖြစ်တယ်ဒါကြောင့်ဟောရှန်းနာဆိုတာမြန်မာစကားလုံးမဟုတ်ပါဘူးမြန်မာလိုနဲ့တွန်းနာလဲမယ်ဆိုရင်ဟောကပါလဲရှကပါလဲနာကပါလဲအသိပ္ပယ်မရှိပါဘူးအတန်ထွက်ကိုပဲယူထားလို့ဖြစ်ပါတယ်ဘာအတန်ထွက်လဲဟေဘရုဘာသာစကားရဲ့စကားလုံးရဲ့အတန်ထွက်ကိုယူထားတာဖြစ်ပါတယ်ဆိုတော့မူရင်းစင်းတက်လာပုံကိုလေ့လာလိုက်တဲ့အခါမှာသူ့ရဲ့အသိပ္ပယ်ကပါလဲဆိုတော့အမြန်လာကယ်တင်ပါလို့အသိပ္ပယ်ရတယ်ဗါတယ်လေဟောရှန်းနာဆိုတာမူရင်းဟေဘရုစကားလုံးအရာအမြန်လာကယ်တင်ပါတော့ဆိုပြီးတော့မှဖျားတနေတဲ့အသိပ္ပယ်တက်ရောက်ပါတယ်ဆိုတော့ဒီနေရာမှာအထူးတစ်ဖြစ်ချီးမွမ်းခြင်းနဲ့အတိအမတ်ပြုခြင်းလုပ်ရတဲ့ခုဖြစ်တယ်ဆိုတာကျွန်တော်နားလည်ရတယ်ဒါကြောင့်တမန်ကျင်းစာကိုလေ့လာလိုက်တဲ့အခါမှာတမန်ဟောင်းကျင်းမှာလည်းအဲ့ဒီဟောရှန်းနာဆိုတဲ့စကားလုံးငိုရီယာရှိထားတဲ့ကျမ်းချက်ရှိတယ်အဲ့ဒါကတော့138ခုမြောက်သောစာလံအပိုင်းငယ်25ထဲမှာဖြစ်ပါတယ်138ခုမြောက်သောစာလံအပိုင်းငယ်25ထဲမှာဘယ်လိုဖော်ပြထားလဲဆိုတော့"အိုးထာဝရဖျားကယ်တင်တော်မူပါဟုတောင်းပန်ပါ၏"အဲ့ဒီနေရာမှာကယ်တင်တော်မူပါဟုတောင်းပန်ပါ၏ဆိုတဲ့ဟေဘရုတမဟောင်းကျမ်းကဟေဘရုစကားလုံးမှာအသုံးထားတာကျွန်တော်လေ့လာတွေ့ရှိရတယ်။ဒါကြောင့်ဂျူးလူမျိုးတွေကသခင်ယေရှုခရစ်တော်လာတဲ့အခါမှာတမဟောင်းကျမ်းကိုသူတို့ကဖတ်ဘူးတဲ့အတွက်အဲ့ဒီတမဟောင်းကျမ်းရဲ့စကားလုံးကိုယူပြီးတော့မှသခင်ယေရှုခရစ်တော်ကိုကြိုဆိုကြတာဖြစ်တယ်။ဟောရှန်းနာဖြစ်စေတည်းဖခင်သခင်အခွင့်နဲ့ကြွလာတော်သူဒီမင်္ဂလာရှိစေတည်းဆိုပြီးမှအော်ဟစ်ကြတာ။ဒါဆိုရင်ဂျူးလူမျိုးတွေကဘာလို့ဟောရှန်းနာဆိုတဲ့စကားလုံးကိုတုံးရတာလဲ။တနည်းအားဖြင့်အမြန်လာကယ်တင်ဘာလို့တုံးရတာလဲ။သူ့ရဲ့ background ကိုလေ့လာရပါတယ်။သူ့ရဲ့ background အရသခင်ယေရှုခရစ်ကာလတုန်းကဂျူးလူမျိုးတွေကယောမလက်အောက်မှာရောက်နေတယ်ယောမရဲ့စစ်အာဏာရှင်လက်အောက်မှာရောက်နေတဲ့အတွက်အဲ့ဒီစစ်အာဏာရှင်ကနေအမြန်လွတ်လပ်ရေးရဖို့ရန်အတွက်လာကယ်တင်ပေးပါဆိုပြီးမှသခင်ယေရှုခရစ်တော်ကိုကြွေးကြော်တာတနည်းအားဖြင့်သခင်ယေရှုခရစ်တော်ကတမန်ဟောင်းကမေရှိယဖြစ်တယ်ဆိုသူတို့နားလည်တဲ့အခါမှာသူတို့အားရပါရကြိုဆိုတယ်တအားပျော်ကြတယ်ဒီခါငါတို့ကတော့လွတ်လပ်ရေးရပြီဟဲ့ငါတို့ခေါင်းဆောင်ကြီးလာပြီဟဲ့ငါတို့ဦးဆောင်မှယောမအစိုးရကိုယောမအာဏာရှင်ကိုတိုက်ထုတ်မဲ့သူပဲဟဲ့ဆိုမှအဲ့လိုခံယူကြတာဒါပေမဲ့သခင်ယေရှုခရစ်တော်ကအဲ့လိုမျိုးလူလားမဟုတ်ဘူးသူတို့ကိုခိတယောမအစိုးရလက်အောက်ကနေတိုက်ထုတ်ပေးမယ်ခိတကယ်တင်ရှင်မဟုတ်ပါဘူးသခင်ယေရှုခရစ်တော်ကထာဝရကယ်တင်ရှင်ဖြစ်ပါတယ်အာမင်ထာဝရကယ်တင်ရှင်ဒါကြောင့်ထာဝရကယ်တင်ရှင်ဆိုတာသူတို့ဂျူးလူမျိုးတွေကသူတို့သွေးတအားစူနေတဲ့အတွက်ကြောင့်လက်မခံနိုင်တော့ဘူးဘယ်နဲ့ကွာကယ်တင်ရှင်လည်းပြောသေးတယ်ငါတို့လွတ်လပ်ရေးတော်မှာရအောင်မလုပ်ပေးနိုင်ဘူးဆိုတော့ငါတို့ကဘာလို့ယုံတော့မှလဲဆိုရင်မှဟောရှန်းနာဆိုတဲ့စကားလုံးကနေကာစင်တင်တက်ပါဆိုပြီးမှပြောင်းလဲသွားတယ်။ဒါကြောင့်သခင်ယေရှုခရစ်တော်ကိုကြိုဆိုတဲ့ဟောရှန်းနာဆိုတဲ့အဖွဲ့တွေကပဲသခင်ယေရှုခရစ်တော်ကိုတပတ်အကြာမှာလက်ဝါးကားတိုင်းမှာတင်တက်ခဲ့တာဖြစ်တယ်။ဆိုတော့ဟောရှန်းနာဆိုတဲ့စကားလုံးကိုကျွန်တော်ဒီကနေ့ဘယ်လိုခွန်အားယူလို့ရလဲ။ကျွန်တော်တို့လည်းဆုတောင်းလို့ရတယ်အဲ့ဒီအတိုင်း။ဒါပေမဲ့ဂျူးလူမျိုးတွေရဲ့ခံယူချက်ပုံစံနဲ့တော့မဆုမတောင်းပါနဲ့။ကျွန်တော်တို့လည်းတစ်ခါတလေဂျူးလူမျိုးတွေလိုမျိုးဟိုအာနေမိတတ်တယ်။
တခင်ယေရှုခရစ်တော်ယေရှုဖျားလာကေပါယေရှုဖျားလာကေပါလို့ဆုတောင်းတာကခေတ္တကျမ်းမာခြင်းအတွက်ပဲကျွန်တော်တို့လိုချင်ကြတယ်ခေတ္တလွတ်လည်ရရဖို့ပဲကျွန်တော်တို့ကယေရှုကိုဆုတောင်းနေကြတယ်ခေတ္တကျမ်းမာဖို့ပဲကျွန်တော်တို့ယေရှုကိုဘာဖြစ်လဲဆုတောင်းနေကြတယ်ခေတ္တကျွန်တော်ကြုံတွေ့နေရကြုံတွေ့နေရတဲ့ခေတ္တအခက်ခဲတွေပြည်လည်ဖို့ပဲယေရှုကိုကျွန်တော်တို့ကဟောရှမ်းနာဆိုမှခေါ်နေကြတယ်ဟာတခင်ယေရှုခရစ်တော်ကကျွန်တော်တို့ကိုမကယ်တင်နိုင်ဘူးလို့မဆိုလိုဘူးနော်ခေတ္တလွတ်လပ်ခြင်းလည်းပေးနိုင်တယ်ခေတ္တကျမ်းမာခြင်းလည်းပေးနိုင်တယ်ခေတ္တအန်ဒီကင်းရှင်းခြင်းကိုလည်းဘုရားသခင်မပေးနိုင်ဘူးလားပေးနိုင်တယ်ဒါပေမဲ့ကျွန်တော်ပြောမယ်သခင်ယေရှုခရစ်တော်တင့်ကိုပေးခြင်းသာထာဝရလွတ်မြောက်ခြင်းဖြစ်တယ်ပြောကြည့်အောင်ပြောကြည့်အောင်သခင်ယေရှုခရစ်တော်ကျွန်တော်နဲ့ကျွန်တော်မိသားစုကိုပေးခြင်းသာကထာဝရလွတ်မြောက်ခြင်းဖြစ်တယ်အာမင်ခေတ္တမှာပဲကျွန်တော်တို့မကြည်နဲ့နေပါနဲ့ဂျူးလူမျိုးတွေလိုမျိုးခေတ္တကျမ်းမာခြင်းခေတ္တလွတ်မြောက်ခြင်းခေတ္တစစ်အာဏာရှင်လက်အောက်ကနေလွတ်မြောက်ခြင်းဒီလောက်ပဲခံယူပြီးမှထာဝရကယ်တင်ခြင်းကိုပြီးတဲ့အခါမှာသူတို့စိတ်တူပြီးတော့မှယေရှုခရစ်တော်ကိုကားစင်တင်တက်လိုက်တယ်အဲ့လိုမျိုးလူမဖြစ်ပါစေနဲ့ခေတ္တလွတ်မြောက်ခြင်းလိုအပ်တာမှန်တယ်မှန်တယ်ဒါပေမဲ့ဒီထက်သာ၍လိုအပ်တာကလေတင့်အတွက်ထာဝရကယ်တင်ခြင်းဒါကြောင့်ချစ်တော်ညီကိုမောင်တို့ယနေ့တင့်အတ္တထိုင်းမှာလည်းကယ်တင်ခြင်းလိုလားမလိုလားလိုတယ်ခေတ္တလွတ်မြောက်ခြင်းကယ်တင်ခြင်းလိုအပ်တယ်လို့တာ၍လိုအပ်တာကတင်ထာဝရကယ်တင်ခြင်းလိုအပ်တယ်နော်အာကုတ္တငရဲကနေလွတ်မြောက်ပြီးတော့မှကောင်းကင်ထာဝရမှာတသက်လုံးမအိုမနာမတည်တဲ့နေရာမှာအသက်ရှင်ပြီးတော့မှထာဝရကယ်တင်ခြင်းရဖို့ရန်အတွက်ယခုပဲယေရှုခရစ်တော်ကိုအော်ဟစ်လိုက်ပါယေရှုခရစ်တော်ဖရာအမြန်လာကယ်တင်ပါဆိုမှအော်ပါဒါပေမဲ့အဲ့ဒီအမြင်လာကေတင်ပါဆိုတော့ကေတင်ချင်းကိုခံယူခြင်းနဲ့အရာကထာဝရအရာဖြစ်နေဖို့လိုတယ်။ခေတ္တအရာကနေမကေတင်နိုင်တာမဟုတ်ဘူး။ဒါပေမဲ့ဘုရားသခင်တင့်ကိုတာ၍ပေးခြင်းတာကထာဝရလွတ်မြောက်ခြင်းထာဝရကေတင်ခြင်းဖြစ်တယ်ဆိုတာကျွန်တော်ခွန်အားပေးခြင်းပါတယ်။ဏိကုံချုပ်ရအောင်။ဒီကနေ့ပြောသွားတာကဟောရှမ်းနာဆိုတဲ့အရာကိုအနည်းငယ်ရှင်းပြသွားတယ်။ဟောရှမ်းနာဆိုတာကဟေဘရူးစကားလုံးဖြစ်တယ်။အသေးပဲကအမြင်လာကေတင်ပါလို့အသေးပဲရပါတယ်။ဆိုတော့ဒီကနေ့အခုနားထောင်နေတဲ့သူတွေကေတင်ချင်းလိုအပ်တယ်ဆိုရင်ဟောရှမ်းနာသခင်ယေရှုခရစ်တော်ဖရာအမြင်လာကေတင်ပါလို့ဆုတောင်းကြည့်ပါခေါ်ရင်ထူးတဲ့ဖရာဖြစ်တယ်အာမင်သင်ခေါ်ကြည့်ပါယေရှုဖရာကိုခေါ်ရင်ထူးတဲ့ဖရာဖြစ်တယ်ဒါပေမဲ့ကျွန်တော်တတိတော့တစ်ခုပေးလိုက်မယ်ခေတ္တလွတ်မြောက်ခြင်းကိုပဲဦးစားမပေးပါနဲ့ခေတ္တကျမ်းမာခြင်းကိုပဲဦးထိတ်မထားပါနဲ့အဲ့ဒီအရာတွေကိုနောက်မှပေးမယ်ဆိုတာကျွန်တော်တို့ယုံကြည်ရတယ်အာမင်အရင်ဦးဆုံးအရေးကြီးတာကတဲ့အတွက်ထာဝရကယ်တင်ခြင်းအရေးကြီးတယ်။ဘာကြောင့်လဲဆိုတော့ဖခင်သခင်ကတင့်ကိုခေတ္တကျမ်းမာခြင်းပေးရင်လည်းနောက်တစ်ခါတင်မဖျားတတ်သေးဘူးလား။ဖျားတတ်သေးတယ်။ဖခင်သခင်ကတင့်ကိုခေတ္တလွတ်မြောက်ခြင်းပေးလိုက်ရင်နောက်ထပ်အန္တရာယ်မကြုံနိုင်လား။ကြုံနိုင်တယ်။ဒါကြောင့်တင်လိုအပ်နေတာပါလေ။တင်လိုအပ်နေတာထာဝရလွတ်မြောက်ခြင်းထာဝရကျမ်းမာခြင်းထာဝရကယ်တင်ခြင်းတင်လိုအပ်တာ။နားလည်ပါစေနော်။စဉ်းစားကြည့်တစ်ချိန်လုံးကသခင်ယေရှုခရစ်ကာလမှာလူနာတွေကိုသခင်ယေရှုခရစ်တော်တတ်တာပေးခဲ့တာလေ။ဟုတ်တယ်နော်။အဲ့ဒီလူနာတွေပဲရောက်သွားရည်လဲခုတည်သွားပြီတည်သွားပြီအချိန်တုန်းကသခင်ယေရှုခရစ်တော်လာဇရုကိုရှင်ပြန်ထမြောက်ပေးခဲ့တာနော်ဟုတ်တယ်နော်လာဇရုပဲရောက်သွားရည်လဲတည်သွားပြီညီကိုမောင်တို့ဒါကြောင့်မအိုမနာမတည်ယောဂမရှိတဲ့နေရာကိုရဖို့ရန်တဲ့ထာဝရအသက်အရင်ဦးဆုံးရှာပါပြီးမှခေတ္တအရာတွေဖျားခင်ပေးမယ်လို့ကျွန်တော်ခေါ်အပ်ပေးနေညီကုံချုပ်ပါတယ်သူတို့ကဆုတောင်းရအောင်ကောင်းကင်ဘုခြေထာဝရမြတ်စွာဘုရားယေရှုတင်နေဒီကနေ့ကျွန်တော်တို့ဟောရှမ်းနာဆိုတဲ့စကားလုံးကိုလေ့လာခွန်အားယူရင်းနဲ့ကျွန်တော်တို့အတ္တတာမှာအင်မတန်အရေးကြီးတဲ့ထာဝရအတ္တကိုဦးထိတ်ထားဖို့ရင်ဦးစားပေးဖို့ရင်တရှင်တော်ဝိညာဉ်တော်အဖြစ်ခွန်အားပေးတဲ့အတွက်အလင်းပေးတဲ့အတွက်ယေရှုတော်ချီးမွမ်းနေအတ္တတာမှာကေတင်ချင်းကိုယာခိုင်တော့တရားတေချစေပါအာမခံချက်ရှိစေပါနောက်ပြီးခေတ္တအရာဖြစ်တဲ့ကျဲမာချင်းငိမ့်တက်ချင်းအန်ဒီကင်းရှင်းချင်းယခတ်သိန်းကိုလည်းကိုတော်ဖျားပေးမယ်လို့ယုံကြည်ဝန်ခံရင်းနဲ့ဆုတောင်းတဲ့အခါမှာကေတင်ပါရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါသည်ဖခင်အာမင်အရောက်ချင်းစီတိုင်းကိုဖခင်ကောင်းချီးပေးပါစေ။